ปัสยานินทุภาพยาอภุงหุกุมซอมจินนาตีนจูบิลีมวลสวงปามินตะปามินขะเสียงโทมินโตกิพุทีโตปามินทันนาอิตาแหน ခရီးယန်တဲ့တော်ရန်ကုန်စနေတိကျူတော်ချီမွန်ချင်းအစီအစဉ်ကိုအစာပြုနိုင်ရန်တမန်ကျန်စာတစ်ပိုက်ဖတ်ပါမယ်။ငါတို့ဖျားသခင်ကြီးကေတန်တော်မူခြင်းဂျေဇုကိုမိဂျေဆွန်အပေါင်းတို့ဒီနေရကြပြီ။မိဂျေသားအပေါင်းတို့ဆောက်ရက်ဖျားကျွေးကြော်ကြပါ ချမ်းမန်ရေဗန်ဂျွန်မန်မအစီအစဉ်အားလုံးဆက်ကစတောင်းပြဖို့ဖြစ်ပါတယ်ဆုတောင်းကြပါစို့ဂျေဇူရောချီးမွမ်းခြင်းစီကိုပူရောတော်သူဒီမိုင်ဘုံတော်ထင်ရှားစေတော်သူဖြစ်၏
လောကလူသားများနဲ့အတူချင်းလူမျိုးမျိုးကိုရွေးကောက်တော်မူလေချစ်တော်မူသောဟာထာရမြတ်စွာဘုရားသခင်ဒီနေ့သာသောနာနဲ့ချမ်းချင်းကားတွင် TBCY မာဆင်နိဗ္ဗတိရောချီးမွမ်းခြင်းစီကိုပူဇော်နိုင်ဖို့လုံငါပရောရှင်ကောင်းကြီးပြီးတော်မူသောကြောင့်နာမတော်ချီးမွမ်းပါ၏တကွာမတည့်ရလဲတချင်မှတ်တိ to god be the glory လေကုံတော်ချီးမွမ်းကြပါစုကျောင်းရာဂုံပြုတ်တော်တော်ပေးဖို့ချင်း
ဖြစ်တော်နဲ့လူမျိုးအတွက်ဘုံတော်မမြတ်သာသည့်ရွယ်ချက်ဖြင့်ဖွဲ့စည်းတည်ထောင်ခဲ့သောတိတိပချင်းအသင်းတော်ရန်ကုန်၏ဆနစ်ပြည်အထိမ်းအမှတ်ကြီးစုတော်ချင်းမွန်ချင်းကိုစင်နွေးလက်ရှိကြသောအဖတဲရောက်ဆရာကြီးဒင်းတော်ဥက္ကဋ္ဌနှင့်တကွာဒင်းသူဒင်းသားများအားလုံးတို့နှင့်ထပ်တူထမြဘုံယူဝဲမြောက်လျက်ကယ်တင်ရှင်ယေရှုခရစ်တော်၏နာမတော်မြတ်၌နှုတ်ခွန်းဆက်အပ်ပါ။ဆောင်ရွက်ရှိကြသောဘုရားဆောင်ကြီးများဒင်းတော်ကောင်းဆောင်များနှင့်ဒင်းသူဒင်းသားများတို့ရှိလူမျိုးစွာဖြင့်သူ၏စက်ကလေးလောကောင်ကြီးအားဖြင့်တင်းတော်သည်ဆယ်နှစ်မှသည်သဒ္ဒနာတော်ဖြင့်ဆက်ခါ၍ကြီးမားသောဘုဟုပြုနိုင်ပါစီဟုသူ့မတော်တော်ရဲ့ဘုံပြုတော်တော်သို့ဒီပုဂ္ဂပါတိငါကိုယုံကြည်တော်သူသည်ငါပြုတော်မူသောဘုပြုလိမ့်မည်သူမှုနှင့်သာ၍ကြီးတော်မူသောဘုလည်းပြုလိမ့်မည်ယောသလိဆက်နှင့်ဘုသည်မြန်မာနိုင်ငံနှစ်ချင်းခရီးယာတေချောက်အမှတ်143မင်းရဲ့ကျော်စွာလမ်းလမ်းမတော်ရန်ကုန်ဒုဥက္ကဋ္ဌတေယုတ်ဆရာကြီးဒီနှစ်ချင်းခရီးယာတေသော430ခုစိတ်ကားသာလကျောက်တရာမြို့နယ်ရန်ကုန်2009ခုနှစ်ဇူလ2029ရက်ကျောင်းရတော်လွှတ်ပြီးပို့ချင်းတေတော်ဥက္ကဋ္ဌကြီးနဲ့တေယုတ်ဆရာကြီးတင်တော်လူကြီးများနဲ့အသေးသူအသေးသားများခင်ဗျာ1999ခုနှစ်မှာစတင်တည်ထောင်ခဲ့သောဒီဒီမီချင်းခရီးယာတင်တော်သည်ယခုနှစ်2019ခုနှစ်တွင်ဆယ်နှစ်တင်းပြင်းပြောက်သောအချိန်အခါသမယဖြစ်သောကြောင့်ကျေးဇူးတော်ချီးမွမ်းခြင်းအစီအစဉ်ကိုသဒ္ဒနကောင်းဆောင်များအောက်မြေဝဲကမ်းမှကြီးတွင်2019ခုနှစ်ဇူလိုင်လ9ရက်နေ့ရှင်းဒီများတွင်ကျင်းပမည်ဖြစ်ကြောင်းသိရှိပါသဖြင့်ဒီဝမ်းမြောက်ကြောင်းတော်တော်ကိုပြုပွားပါသည်ခရစ်တော်၏အစီအစဉ်ဝန်ထမ်းခြင်းဘုတော်မြတ်၌သိက္ခာတော်ရဆရာဦးကေတီတူးလိုအထွေထွေတို့ရင်မူမြန်မာနိုင်ငံနှစ်ချင်းခရီးယာတင်းချုံဒီတတိယဖတ်မြတ်ဟာကတော့အမေရိကန်နိုင်ငံမှာသိရှိထင်ရှားနေထိုင်တဲ့တီတီမစ်ရှင်နရီဖရန်ကင်နဲလ်ဆန်ရဲ့ဇနီးဖြစ်ပါတယ်သူပြီးပေါ်တဲ့တဝန်တော်ဖြစ်ပါတယ် Friday June 29 2007 10:14 PM Dear Reverend Enno and Congregation of the Timbuktu Church in Yangon Greetings to you on this 10th anniversary of the founding of the church You are all in my thoughts and prayers and you mark this occasion Thank you for thinking of me and thank you for the warm receptionYou gave to my nephews, Philip and Jim Nelson, when they were with you on the occasion of the dedication of your church board. Today, we are to remember to have reached out to others during the week and share the message of God's love. Thirdly, we are to have common goal with each other, happy, Jesus Christ. Let's pray the grace of the body of Christ. We are to speak all this, your joyful celebration.Let's together and worship together in Christian love. Don't lose yourself. Celebrate the Baptist Convention, Yangon Chin Baptist Churches, Mandalagong. Zongmi Christian Literature Society, Mandalagong. The one who is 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 ဒီနေ့ချင်းခရအသင်းသူအသင်းသားများနဲ့ထပ်တူချမ်းမြဝမ်းမြောက်ကြောင်းပေါ်ပြပါသည်ဒီနေ့ချင်းခရအသင်းတော်ရန်ကုန်ပြည်ခရစ်တော်နဲ့လူမျိုးအတွက်ဟူသောရည်ရွယ်ချက်နဲ့အညီချင်းလူမျိုးယုံကြည်သူအားလုံး၏ဝိညာဉ်ရေးရာငိုကြရေးနှင့်ဖွံ့ဖြိုးရေးအတွက်ဦးဆောင်မှုပေးနိုင်သောအသင်းတော်လူမျိုးတကာသို့သာသနာပြုလျက်ဘုရားရှင်၏နိုင်ငံတော်ကျယ်ပြန့်ရေးအတွက်ငိုကြရန်ကုန်ချင်းနေချင်းခရိယံတင်းတော်များမိသားရပွဲကျုံဟောင်းမိုင်းတိကာတော်ရအတွင်မူရန်ကုန်ချင်းနေချင်းခရိယံတင်းတော်များမိသားရပွဲဇုံမီခရစ်စင်မိုင်ကမြေပေါ်နာကလေးမြုပ်လုံတန်းပြီနာပါပြီမိနမ်လေကမ္ဘာကမ္ပီယကိဟေနာဇာကုံကပိစုဝတ်တေရ
กุมซองจินลุงดำตงนาเจสเซเรสมินโตลุงดำปีนาลายปีกงเปียวจะที่ประสิทธิธรรมเราที่ได้ในเชียงเต็นดอชังโลมีเซเนตจุนอุติเชเนตนี้ตั้งแต่พยาอุติเนี่ยนาธนาพิชินตั้งแต่พันชินลุงโรดได้ตั้งชินชินสาโลเล็กนามยาพิชิสมโลดับมาช่วยแก้อายาวันจับไว้อินเทมาสายคูโรเจนจวนาดิชินเซเลยจีบวางคอมพิวเตอร์เจ้าผู้ยันสตาร์มิดาผู้แต่งเอกจุสบาร์ดีอามุราเมียนไทยติคาราเอสยามาทอมานาติโอเทเลกูเมเดเรสติโนเชมุกลุงดำปีนาเดนิมบัพติสเชตยังคงคุมซ้อมจินยูบลีปอลปีข้ามเทดิ้งอินปอลปีอันนี้หงจิงหงเกมหงวอลโซปีตุงปัสยานินมินเทนนาวางเลนนาอุกโซนาเลปาตอยนาเคมเปียวตังตังเดนตาเอ็นจินโตป้าจุงอาลุงดำอีโคมไซลุงบังหงสุงเด่นดิ้งอินาลาเมนาเลทุเกตสันนาโตปุงปาโตยีชินยาปาซาเลเบนอินเทนทางอุกทาเลเซเลเบนกาวเลเบทาวุงส่วนทางฟลามเนชินเด่นดอยังกุงทางสมควยมากุงดอชิมอนดิบุชิปาเลสาบานโลเอเดโรเมียเนเอปริสัตตาลุงเมียตะคู่โลมิงลาชื่อติริมนิชเชอตินโดยางกงเยสนิปิจียูโดชิมอนชิมอนจินตมะตะเมนปวยโดจีมาอะสินโดอะจองตินปะพ่วยยะเดด้วยปิญสินเปโดพะยาชินิกงโดกูกูสวะปะทะมะชิมอนนิชิวะตินโดฮานิมิไปพะยาชิโกจามิชิเตเดด้วย1998ခုနှစ်ဩဂုတ်လမှစ၍စက်တင်ဘာလအထိယူရက်ဆန်အမှုပွဲခမ်းမှကျွန်တော်ဒီခမ်းမှမှာစတင်ပြီးတော့ဝတ်ပြုဖို့ပွဲခဲ့ကြပါတယ်1998ခုနှစ်အောက်တိုဘာလမှစ၍ဇနီးအချိန်တိုင်ကျောက်တရားမြို့နယ်ရှီကန်တာလန်ရှိလက်တရီစတယ်ဘူချက်စ်မှာဝတ်ပြုဖို့ပွဲခြင်းပြုလုပ်ရရှိတာတတိထိဖြစ်ပါတယ်ကျုပ်ကိုကျုပ်ကမှာကတော့ကရင်ချင်းအနိတတဖွဲ့မှပိုင်ဆိုင်သောစံချောင်းကပလာနေမီနဲ့အလျာ128ပေအနာ53ပေအကျယ်ဝန်းရှိမိဘကိုဝေမျှပေးပါသဖြင့်သာသနာအရေးသာအဆောက်အဦဆောက်လို့ရန်စီစဉ်ဆဲဖြစ်ပါတယ်ကျုပ်လိုကျွန်တော်တို့ဒီမြချင်းအတင်းတော်တန်ကုန်စနေဤကြီးစွာချီးမွမ်းပွဲတော်ကြီးမှာပါဝင်အားပေးကြသောဓမ္မပိဿဉ္ဇဉ်အေပိသတ်အရောက်စီတိုင်းကိုတရားသခင်ပေါင်းကြီးချပေးပါစေလို့ဆုမွန်တော့ပေါင်းပေါင်းရင်းနှိမ့်ဝှက်ထုတ်လိုက်ပါလေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဒီမနက်ကကျေးဇူးတင်ကြီးရဲ့အထွေထွေအတွင်းရင်မိုးတဝန်ထမ်းဆောင်နေတဲ့ဖလေဝင်ဆောမာကင်ကြီးမှာအဆောင်ဆုံးတောင်းပြဖို့ဖြစ်ပါတယ်ဆရာတော်ရေဖြစ်ခေါ်ပါတယ်ကျေးဇူးတော်ဆုံးဘုံတော်အနန္တနေပြည့်စုံကျေဝါတော်သောတာသမီကျွန်တော်မျိုးတို့ဤကိုယ်ပဲခေါလုံးရာဖြစ်တော်မူထသောအဖများစွာသောဘုရားသခင်လွန်ခဲ့သောဆယ်နှစ်ကခရစ်တော်နှင့်လူမျိုးတွေဦးတည်ရဲ့ကိုရိုင်းနာမတော်မြတ်အပြင်တည်ထောင်ခဲ့သောတေနေမိ
ချင်းသိတော်သည်ဆယ်နှစ်ပြည့်မြောက်သည့်အတွက်ဆယ်နှစ်ပြည့်မြောက်ချင်းကျေးဇူးတော်ချီးမွမ်းခြင်းချစ်ကိုသင်တော်လူကြီးများအသင်းသူသားများတို့၏အဖို့ခပေး၍ဆက်ကလှုပ်ဆောင်ခြင်းအဖြစ်ဤဆယ်နှစ်တာကာလတွင်အဘိုးဝေယကောင်းကြီးစုကျေးဇူးတော်ကိုရရှိခံစားရသောကြောင့်လေကျေးဇူးတော်ကိုချီးမွမ်းလျက်ရှိကြပါ၏ဤသီလသည်လည်းလေးနေစွာခံယူယုံကြည်ကြလျက်သာသနာပြုသောအသေးတော်ဖြင့်ယတ္တိရသောဖြင့်တွင်လေကျေးဇူးတော်ကိုချီးမွမ်းပါ၏ဖြတ်တန်းလာခဲ့သောဆယ်နှစ်တာကာလတွင်တွေ့ကြုံခဲ့ရသောခက်ခဲများအားလုံးတို့ဘုရားရှင်လမ်းပြခြင်းဘုရားရှင်ကွဲကွာခြင်းဘုရားရှင်ဟောဆောင်ခြင်းအားဖြင့်အခြားသောအသိတော်များဖွဲ့စည်းများတွင်ဝိုင်းဝန်းပပိုးခြင်းအားဖြင့်ယနေ့အသိတော်သည်မယာတီရဲ့တောင်ထိပ်ပေါ်တွင်တည်ခဲ့သောအသိတီသောအသိတော်ကဲ့သို့ကိုရောရဲ့လေးတော်မြတ်ကိုထွန်းလင်းတောက်ပစေနိုင်ခြင်းအတွက်ကျေးဇူးတော်ကိုချီးမွမ်းကြပါ၏ဗျာဆက်လက်ပို့ဆောင်တော်မူပါယနေ့အသေးတော်ဤလိုင်းကာယဝိသာသနာပြုရရှိပါ၏အမှုတော်သုံးစတော်ဆုံးသုံးပါးဖြင့်ဤနေရာတွင်ပရောဟိတာသနာတော်များတွင်ကိုရောမြတ်၏ကဲခြင်းတရားကိုဟောပြောသက်သေခံရဲ့တာသနာလုပ်ပြီးကိုဖော်ဆောင်လို့ဆောင်ရပါ၏ကျမ်းစာကြောင့်ဦးဆောင်ရရှိသောဂောပတာဖွဲ့ဝင်များကြောင်းကြီးတကွာဆက်ကလျက်ရှိကြသောဆရာဆရာမများဤဓမ္မကျောင်းတော်ကြီး၌ပင်တရားသင်ကြားလေရှိသောသာသမီတယောက်စီတို့ရဲ့တက်တာကိုလည်းကယ်တင်ပိုင်ရှင်သခင်ယေရှုခရစ်တော်၏မဟာနာမတော်များ၌ဤစုမုံကောင်းတော်ကိုအလုံးယုံသိစွာတောင်းလျှောက်ကြပါသည်ဖျာအာမင်ဝိဒကိုဖျားခင်ကောင်းချီးပေးဖို့ရန်ဆက်ကြကြပါစေဖာဗျာသခင်၏ယနေ့ချင်းဤကောင်းချီးပေးသနာတော်မူပြီးတရိမနစ်ချင်းအသင်းတော်ရန်ကုန်ကိုဆယ်နှစ်ပြည့်တိတိုင်အောင်လမ်းပြပို့ဆောင်ကောင်းချီးပေးသနာတော်မူကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏။ဟာလူရောတယောက်စီတိုင်းယူဆောင်လာတဲ့အလိုတော်များကိုကိုရရှင်ဖာဗျာသခင်ဤရှိမတော်ပင်မွေးကြံသောအလိုပါတဲ့ဇနက်ကဲ့သို့ကောင်းချီးပေးတဲ့လက်ခံတော်မူပါ။ယေရှုခရစ်တော်၏နာမတော်အားဖြင့်လက်တော်တို့ဆက်ကအနန္တကျော်ဖာဖာမစ္စလောဖျားသခင်။အာမင်။
ြအပြီးမဲ့ဆက်တော်ကြီးဟာကျွန်တော်ရဲ့အတင်းတော်စတင်တည်ထောင်တဲ့အချိန်မှာအတင်းတော်ကိုဆက်ကပ်ဆူတောင်းပေးတဲ့တောင်းကြီးတောင်းခံပေးတဲ့ဂျက်ဆန်ဘက်တစ်ချာဆက်တဲ့လို့ဆရာကြီးရဗင်နာတာကိုလေးဖြစ်ပါလေဆက်တော်ကြီးကိုတည်ထောင်ဟောကြားပေးဖို့ပြခတ်ပါလေရာခေကျေးဇူးတော်ချီးမွမ်းပါတယ်တည်တင်ဘက်တစ်ချာရန်ကုန်ဆယ်နှစ်ပြည့်တဲ့အစီအစဉ်မှာကျွန်တော်ဖိတ်ခေါ်ခြင်းကိုခံရတယ်ပေါ့နော်ဒီနေ့ဒီဆယ်နှစ်ခီးစဉ်မှာဆယ်နှစ်ခီးစဉ်အစပြုမဲ့ချိန်မှာကျွန်တော်တရားဒေသနာပေးဖို့တခါအားလာလာတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်ခုနေ့ကဘာပြီးပြောသလိုပေါ့နော်ဒီနေ့မှာထိုင်းနေကြတဲ့မိသားစုရဲ့အနေအထားတွေကိုဒီမှာကျွန်တော်နဲ့အတူလည်းပဲဆုံးမကြည့်ကြည့်မြန်မာနိုင်ငံနေချင်းတင်ကျုပ်ရဲ့ထွေထွေမှုလုပ်တဲ့အချိန်ကျွန်တော်ကမြန်မာနိုင်ငံနေချင်းတင်ကျုပ်ရဲ့ဘန္တာရေးလုပ်တဲ့အချိန်ဒီအကြောင်းအရာကိုကျွန်တော်တို့ပါဝင်ခဲ့ရပါတယ်။ဒါကြောင့်ကျွန်တော်စဉ်းစားတယ်ဒီချိန်မှာလေဗယ်မာဂီတီတရားဟောရင်တော့အသင့်တော်ဆုံးပဲအစီအစဉ်မှာဖြစ်တယ်။ပြီးတော့ဒီနေ့သူစွတောင်းသွားတဲ့အချက်တွေကိုနားထောင်တဲ့အခါမှာတရားဒေသပုဂ္ဂိုလ်ပြီးသွားတော့ပဲလို့ကျွန်တော်စိတ်ထဲမှာခံယူပါတယ်ကျွန်တော်နေချင်းသိကျုပ်ဒီဘက်ကအိမ်ကြီးအောက်ထပ်မှာကျွန်တော်မိသားစုနဲ့ညီရပါ treasure နဲ့အိမ်တန်းတော့ကျွန်တော်ဖုန်းဆရာမကြီးကြီးရှိရောက်လာတယ်ဆရာတဲ့ဆရာရှိကိုတဲ့ဆရာဒေါက်တာပေါခိုင်းနေတဲ့ဒေါက်တာဆယ်မြောပေါခိုင်းနေတဲ့ဦးထောင်စုခံတို့လာလိမ့်မယ်တဲ့အဲ့ဘာကိစ္စလဲဆရာမကြီးဒီဆိုဒီလိုမျိုးပဲဆိုတော့ကျွန်တော်ဒီကြီးနေတဲ့ရောက်လာတဲ့ခါမှာအချိန်ပြောပြပါကျင်းပြောပြရတဲ့အခါကျွန်တော်မေးလိုက်တဲ့ဆရာတို့မိမိဘယ်လောက်ရှိတယ်အိမ်တော်အိမ်တော်ဥယျာဉ်ပေါ့စီရင်နေပါလေပြရတယ်ကျွန်တော်တဲအိမ်တော်မှာလူ900ယောက်တွေ့ပြီးတော့ပြောလိုက်တဲ့အခါကျလူ900ထောင်ပေါင်းရှိတယ်အဲ့တော့လောက်ကြီးတဲ့အားကြီးတဲ့အသင်းတော်ကြီးပေါ့နော်တန်နဲ့ဘာလို့ချက်လဲဆိုဒီခါမဆောင်ကြီးကိုကျွန်တော်တို့အတိုင်းအတာတစ်ခုနဲ့၅ကျင်တယ်၃ကျင်တယ်၅ကျင်တယ်ဒါကြောင့်မို့၃ပါဆိုပြီးကျွန်တော်တို့ကသင်ကြပါပြီလေအဲ့တော့ဗာလဲဆိုရောမအရသာခန်းကြီးရှစ်ငွေ28အဲ့မှာတမန်တော်ကြီးရှင်ဖို့ရှင်ပေါ်လို့ကသူ့ရဲ့အတွေ့အကြုံလေးနဲ့အသက်ရှင်တော်မူသောဖျောက်ကိုဘယ်ပြီးတော့အစင်ခံတဲ့အခါမှာသူ့ရဲ့အတွေ့အကြုံကဗာလဲဆိုလို့ရှိရင်အဲ့မှာဒီမှာတန်းကျင်ပြီးတော့ပြောတဲ့အချက်တူပါ All things work for good to those who love God ကြောပြပြောဟုတ်ပါ All things work for good to those who love God ပြောကေကိုချစ်တဲ့သူများတို့ယုံကြည်သူများတို့ဘုရားရှင်အစင်ပဲကောင်းတဲ့ဘက်ပို့ဆောင်ပေးတယ်ဒီနေ့ဣဒိမင်းချင်းတဲ့တော့ရုံကိုမရှိကြတဲ့ပုဂ္ဂိုလ်ကြီးကျွန်တော်အကုန်လုံးအားကြည့်တယ်ကျွန်တော်တော်တော်များများနဲ့သိတဲ့ပုဂ္ဂိုလ်တွေပြင်သူတို့နဲ့တချို့နေရာမှာလက်ပုံတည်းအလုပ်လုပ်ခဲ့ရတယ်အဲ့ဒီပုဂ္ဂိုလ်တွေရဲ့ဆက်ကမှုဘုရားခင်ကိုအားကိုးမှုပါဒီနေ့ကျွန်တော်ကြိုးခမ်းစားနေရတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်ရွေးထားတဲ့ကျမ်းပိုက်တစ်ခုကတော့မြန်မာနိုင်ငံနှစ်ချင်းအသင်းချုပ်ယူဒသနေကရွေးထားတဲ့ကျမ်းပိုက်တစ်ချက်ဖြစ်ပါတယ်။အဲ့တော့ဗာနေဆိုလို့ရှိရင်တော့ဘုရားခင်ကျွန်တော်တို့ကအကြောင်းပဲရွေးကောက်ထားတာပေါ့။ဘုရားခင်အလိုကြီးမားသောအကြံစီတော့ဗာနေဆိုလို့ရှိရင်သူ့ရဲ့သားတော်ကိုစေလွတ်တာတော့မယ်။နော်လောကီသားတွေကိုအပြစ်နှုံကလုံယောက်စေပြီးတော့မှဘုရားသခင်နိုင်ငံတော်အတွက်အလုပ်လုပ်ဖို့ဒီနေ့ကျွန်တော်စိတ်ထဲမှာဖြစ်တယ်ဒီတိနေဘက်ရစ်ချက်ချစ်ယုံကြည်သူပြီးတော့များတော့ဆယ်နှစ်တော်တွင်မှာဘုရားသခင်အတွေ့အကြုံတွေအများကြီးပေးတယ်ခါတီတော်အတွေ့အကြုံတွေလည်းရှိမှာပဲဝေါမြောက်ပျော်စင်စရာကောင်းတဲ့အတွေ့အကြုံတွေလည်းရှိမှာပဲကိုမနိုင်တဲ့ဝင်ကိုယ်လက်ထားပြီးတော့ခီးပြရတဲ့အတွေ့အကြုံတွေလည်းရှိပါမယ်။အဲ့ဒီအတွေ့အကြုံအားလုံးပါဘုရားကကျေးဇူးတော်ကြောင့်ကျွန်တော်တို့တွေ့ရတဲ့ဆုံရတဲ့အဲ့အရာတွေကိုကြော်ပြရတယ်။ဒါကြောင့်မို့ငါကဘုရားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်အလုံးစုံသောအရာကိုတတ်ဆွားနိုင်တယ်ဆိုတာဒီသင်တော်မှာရှိယုံကြည်သူနဲ့အမှုတော်ဆောင်ပြီးအားလုံးအတွေ့အကြုံရှိတယ်။ဒါကြောင့်သူပြကျမ်းပိုက်ကဘာပြောလာလဲဆိုအဲ့ကျမ်းပိုက်ကကျွန်တော်တို့နှစ်သက်များလို့တဲ့ကျမ်းပိုက်တစ်ပိုက်ဖြစ်တယ်။ဓမ္မတော်ကြီးပေးကြည့်ပြောတာ။တစ်ချိန်ကကျွန်တော်တို့တွေဟာဘုရားကပိုင်တိုက်တဲ့လူမျိုးမဟုတ်ဘူး။
ဘုရားခင်နဲ့ဘာမှမပတ်တယ်လို့ကျွန်တော်တို့ကနော်ဘာကြောင့်လဲဆိုကျွန်တော်တို့အောက်ထဲမှာကျင်နေတဲ့ကျင်နေခဲ့တဲ့ဖြစ်အဖြစ်ဒူးဆိုင်တဲ့မှာနှစ်မိုးပြီးတော့ဘယုံကလည်းကျွန်တော်တို့ဒါဆိုလည်းဘုရားခင်မြတ်တာကျေးဇူးတော်ဘလောက်အောင်ဟောဆရာကောင်းတယ်လဲဆိုလို့ရှိရင်ဒီချိန်ကအောက်ထဲမှာနှစ်မြုပ်နေတဲ့လူတွေမျောလင်းချင်းကျင်းမဲ့နေတဲ့ကျွန်တော်တို့လူတွေကိုဘုရားခင်ကအလုံးကြီးမားသောမြတ်တာနဲ့ကျွန်တော်တို့ကိုအလင်းတော်ကိုခေါ်သွင်းတဲ့ဘွားဒီနေ့တည်တည်အတင်းတော်အဲ့ဒီဘွားကိုရတာနော်ယူဂိလပွဲတော်မှာသူတို့ကိုကျေးဇူးတော်ကြီးမားတဲ့ကDay of Atonement အဲ့ဒါသိရင်ကြည့်တယ် Day of Atonement ဆိုကိုယ့်ရဲ့အားနဲ့ချက်တွေကိုယ့်ရဲ့ဇာတိဘောတွေအားလုံးပြန်လည်ပြီးတော့ဝန်ခံရအနာဂတ်ကိုသွားတဲ့ခါမှာအဲ့ဒီအားနဲ့ချက်တွေအဲ့ဒီဇာတိဘောတွေဝန်ခံပြီးမှကြီးပြုဖို့ဤတရားလူမျိုးတွေပြရကြကျူလာပွဲတော်ကမိမောင်းထုတ်ပေးတာတော့ပါပြောတယ်ကျွန်တော်ကသာပြည့်လက်ကတော့ကိုထဲမကြည့်နေဆိုကျွန်တော်ကျမ်းပိုက်ကြီးတို့ကွန်မတီလေးလာတယ်ကတစ်ချက်ပြီးလဲမပြီးလဲဆိုတကယ်ယေရှုပြောတာကမင်းတို့ငါ့အတွက်တက်ရှင်ပြီဆိုလို့ရှိရင်ငါ့အတွက်မင်းတို့အစေခံပြီဆိုလို့ရှိရင်မင်းတို့ commitment complete commitment complete sacrifice complete dedication တော့ပြောတာနောက်တော့လက်မကြည့်နဲ့လို့ပြောနေတာမဟုတ်မင်းတို့ကနောက်ကိုလိုက်လာပြီဆိုတော့အတွက်ကိုမင်းတို့အိတ်တို့ပါပေါ့ငါမင်းတို့ commit ပြီပါ no doubt ခံပါအစိတ်ခံပါဒါမှချစ်တော့ဒီကောင်မတော်ကျွန်တော်နောက်ကျောင်းကိုပြန်သွားပါဒါ spring board ပဲနောက်ကသွားမယ်စနေခီးဆိုတော့နောက်ကျောင်းအတွေ့အကြုံရပို့တွေ့ခွန်အားဒါကြောင့်မို့ကျွန်တော်တို့ကနောက်ကျောင်းကကိစ္စတွေကြည့်ပြီးတော့ဝမ်းနဲ့ဘုံနဲ့မဟုတ်ဘူးမျက်ရည်ချအဲ့ဒါဒီတွေကနေဘုရားခင်ဒီအောင်ပွဲကောင်းဝယ်ကောင်းကျွန်တော်တို့ကိုထုတ်ဆောင်လာတဲ့အတွက်ကျေးဇူးတော်ချီးမွမ်းပြီးတော့ရှေ့တို့တော့လည်းဆက်ပြီးတော့ဘုရားရှင်ကိုတော်ဘုရားနောက်ထပ်ခီးစဉ်တက်မှာအစေခံနိုင်ဖို့ဒုံတင်ပါအောင်ကိုတော်ရဲ့အလိုတော်ကိုဝန်ခံပြီးတော့အသက်ရှင်နိုင်ဖို့မဆပ်ပါအောင်ဒီတိမှာနော်ကျွန်တော်တို့မြန်မာပြည်မှာရှိတဲ့နေချင်းအတင်းတော်တွေအတွက်ဘုရားရှင်ပေးတဲ့တိချင်းအနေဆယ်နှစ်ခီးစမှာပုခါရီအများကြီးပေးရတယ်။ဒါကြောင့်မို့ခြေတက်တဲ့ကောင်ခီးပြီးတဲ့ကောင်နောက်ဘဝနဲ့ပြည့်စုံစီတော်မူသောခရစ်တော်အဖြစ်အဲ့ဒီခီးစီပြီးဆုံးတဲ့ခီးငါတို့သွားနိုင်တယ်အဲ့ဒီယုံကြည်ခြင်းနဲ့အဲ့ဒီဆုံးဖြတ်ချက်နဲ့ခီးပြကြပါဘူး။ဘုရားရှင်ကျွန်တော်ကိုဆောင်ပါတယ်။ပြည့်စုံတယ်။တိမ်နေချင်းအတင်းတော်ရာကုန်ရဲ့ဆယ်နှစ်ပြည့်ကြီးတော်ချီးမွမ်းခြင်းဓမ္မတပည့်မှာကိုယ်တိုင်ကိုကြလာရောက်ချီးမွမ်းကြတဲ့ဓမ္မမိတ်ဆွေများအားလုံးကိုအသင်းတော်ကိုစာကြီးစိုးတဲ့ကြီးကြောင်းပြောကြလိုပါတယ်။ထိုနေ့လို့စွာအဖွဲ့စီအနေနဲ့ပါဝင်ပြီးတော့မှသာဆုံးဒီချင်အပြည့်တော်၎င်းဘန်ခရာတီဗီချင်အပြည့်တော်၎င်းတဝန်လွာပီပူချာပြတ်တော်ကောင်ဒီအတင်းတော်ကိုအားပေးတဲ့အတွက်ကြောင့်သူပဲကြီးစုတယ်ပါဘူးဒီကြီးစုတဲ့ချင်းကိုဘုံပြနေနေနဲ့မပြောပါတော့တဲ့ token ပေါ့နော်ဒီအမှတ်တရလေးဆုံးကိုကျွန်တော်ပြချင်ပါတယ်လို့ကျွန်တော်ဥက္ကဋ္ဌကကြီးကနေပြောမှာကြီးဘူးတော့ပြီးပြီပါကျွန်တော်အတင်းတော်စတဲ့ဖွင့်ရှိတဲ့ခါမှာလာနေမှုကိုညီမှုပန်းဖို့ပြတဲ့အဲ့ဒီကထွေထွေတို့ကြီးမှုကြီးအမေရှိရဲ့ထွေထွေတို့မှုကြီးတိတ်ခါတော့ဆရာကဲဝင်ဆောင်မှာကြီးအဲ့ဒီအချိန်မှာတလားတလားဆိုတော့တကယ်တမ်းကျွန်တော်တောက်တဲ့ခါမှာအေးလေနောက်တလားနောက်တလားဆိုတော့မှဒုချက်မေတ္တာကိုဒုချက်ပြည့်တဲ့ဇတ်ဆန်ခရတဲ့တော်ရဲ့အတန်အဖတဲ့လို့ဆရာကြီးဖရဝင်အားကိုလေးကျွန်တော်တို့လိုပါတယ်အတင်းတော်ရဲ့လို့ဖြစ်လာဖို့ရပြုစုပြုထောင်ပြီးတဲ့ကျွန်တော်အဖဆရာကြီး Reverend Selfoswan အံကုန်
ချင်းနှစ်ချက်တင်းတော်ရဲ့ဥပဒေကြီးပြန်ကြော်မှာကျွန်တော်ဒီနှစ်ချက်တင်းချုပ်မှာကျွန်တော်လမ်းပြဆီဆောင်တဲ့ Reverend Dr. Sowin အဲ့တော့ကျွန်တော်အရောက်တိုင်းမပြီးနိုင်တဲ့အတွက်ကြောင့်ဒီရှိဝဲပြီးတဲ့ခါမှာနေ့လယ်စာကိုအားလုံးသုံးဆောင်ကြပါလို့မေတ္တာရထားလို့ပါတယ်ကြည့်ယူတယ်ပါကျွန်တော်ကြောက်ခံရရှိတဲ့ mission အလုံးဝဟာတသိန်းနဲ့ခုနထောင်တတိရပါတယ်အားလုံးကိုကြည့်ယူတယ်ပါတယ်ကျွန်တော်ဒီ season ပြီးသွားတဲ့ခါမှာအားလုံးအတွက် jubilee နေ့လယ်စာပြင်ဆင်ထားပါတယ်ဘုံတော်ချီးမွမ်းလျက်ကျွန်တော်ဆရာတော်ကြီးဆရာဆွန်ရဲ့ကောင်းချီးပေးခြင်းနဲ့ season ရုပ်သိမ်းမှာဖြစ်ပါတယ်ကျေးဇူးတော်ကိုချီးမွမ်းပါသည်တုံဆောင်တော်သာသမီးအသောတိုင်းပေါ်၌ကိုရောရှင်ကောင်းကြီးမင်္ဂလာချက်ပြီးတနာတော်မူ၍ကိုခန္ဓာခေါနာဝိနည်းခေါနာဖြစ်စေတော်မူပါမည်အကြောင်းတပါဒီတော်သာတို့တခင်ခရစ်တော်၏နာမဖြင့်အထောက်အကွတုံဆောင်ကြပါသည်ဖာမြတ်စွာဘုရားสังสังอมฟังเรียนซอบัง